ဘောင်မစ်ကေရီစတူဒီယိုအပိနာဆင်းနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဇလန်လေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးမှာပါ။အောင်မင်္ဂလာအဝေးပြေးကားဝင်းရှိကားဂိတ်တစ်ခုမှာမိန်းကလေးတယောက်ရက်နေရကကားပေါ်တက်ဖို့ပြင်နေပြီးတော့ဒီချိန်မှာသူမဝစ်စင်ထားတဲ့ကိုအင်းကြီးတွေကဖုန်းမြည်တဲ့ထွက်ပေါ်လာခဲ့ပြီးကားပေါ်ကိုမတက်သေးဘဲနဲ့ဖုန်းကိုထုတ်ပြီးတော့ကန်လိုက်ပါတယ်။ဟယ်လိုမမေ။အေးသမီးကားပေါ်ကိုရောက်ပြီလား။အခုပဲတက်တော့မလို့မမေရဲ့ကားထွက်ဖို့က10မိနစ်ပဲလိုတော့တာလေ။မိမိဘာမှဆရာရှိလို့လဲမရှိပါဘူးသမီးရေဟိုရောက်ရင်အဆင်ပြေပြေလုပ်ခဲ့ဖို့နဲ့အဆဆရရဂူးဆိုင်ဖို့တဲ့ဖုန်းလန်းစတာအိမ်မှာပြောလိုက်ပြီမဲ့မိမိကစိတ်မချလို့သမီးရေစိတ်ချပါမိမိရေသမီးအားလုံးအဆင်ပြေအောင်လုပ်လာခဲ့ပါမယ်အေးအေးဒါဆိုလေကားပေါ်တက်တော့ဟိုရောက်မှပဲမိမိစီကိုဖုန်းဆက်လိုက်တော့နော်ဟုတ်ပြီလားဟုတ်ကဲ့မိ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 နဲ့ဖုန်းပြောပြီးတော့ဖုန်းကိုအိတ်သေးပြန်ထည့်လိုက်ပြီးဒီနောက်မှာဝဒီတယောက်တက်ရမယ်ကားပေါ်ကိုတက်လိုက်ပါလေဝဒီဆိုတဲ့သူမမှာမိမိတယောက်သာရှိတော့တာဖြစ်ပြီးတော့ဝရီရဲ့ဖေဖေကလွန်ခဲ့တဲ့ခုနှစ်နှစ်ကလူလောကကြီးကထွက်ခွာသွားခဲ့တာဖြစ်ပြီးတိုရီတော်သမီးဖြစ်တာကြောင့်ဖေဖေဆုံးသွားချိန်မှာတားမိနေရောက်ပဲကြံခဲ့တာပါဝရီတို့မိသားစုကရန်ကုန်ဇာတိမဟုတ်ပဲအညာဒေသမှာရှိတဲ့တဲကုန်းရွာဇာတိမှာနေထိုင်ကြတဲ့မိသားစုတစ်ခုဒါပေမဲ့ဖေဖေကအညာမှာစီးပွားရေးအဆင်မပြေတာကြောင့်ရန်ကုန်မှာအလုလာလို့ရကစီးပွားရေးအဆင်ပြေလာပြီးဝဒီတို့တားမိကိုပါပြောင်းရွှေ့နေထိုင်စေခဲ့တာကြောင့်ရန်ကုန်ကိုဝဒီကလေးရွယ်တွေကရောက်ရှိလာခဲ့တာဖြစ်ပြီးတော့နှစ်တွေလည်းမနှဲတော့ပါဘူးမကြမကြအညာကိုအလဲပြန်ပြီးမဲ့ဝဒီကတော့ကြောင်းတက်နေရတာကြောင့်အမြဲတမ်းမလိုက်ဖြစ်ပဲအခုအညာကိုဝဒီပြန်လာကလည်းအလဲတက်တက်တော့မဟုတ်ပါဘူးအညာမှာရှိတဲ့ဝဒီတို့အိမ်မှာအင်ကားတင်ထားတဲ့အငါသမားကြောင့်ပြန်ဖြစ်တာပါဆရာဝန်တဦးကစီကံဖွင့်ဖို့ငှားထားတာတနေ့လောက်ရှိပြီဖြစ်ပြီးတော့ငါရင်ထားတဲ့နှစ်ပြည့်ပြီမို့စာချုပ်ထက်ချုပ်ဖို့အတွက်အကြောင်းကြားတာကြောင့်ဝဒီရွာကိုပြင်ရတာပါဝဒီစီးလာတဲ့အစ္စရဲကားကြီးကအဝေးပြေးလမ်းမပေါ်မှာတရိပ်ရိပ်နဲ့ဖြီးလွှားနေပြီးကားဆထွက်တဲ့အချိန်ကမိုးချုပ်6နာရီခွဲမို့မှောင်ရိပ်တန်းနေပါပြီကားမှန်ပြတင်းပေါက်ကတစဉ်အပြင်ကိုကြည့်လိုက်တဲ့အခါမှာအမောင်တို့ကသာမြင်တွေ့နေရပြီးလမ်းတို့ကမှခိတ္တမြကားရိပ်ပြီးတဲ့နောက်ခရီးကိုဆက်ပြီးတော့ထွက်ရပါလေဝရီတို့နေတိုင်းနဲ့မြို့ငယ်လေးကိုရောက်တဲ့အချိန်မနဲ့ဝီလီဝီလင်း9နာရီလောက်ရှိပြီးတော့ကားပေါ်ကဆင်းခဲ့ပြီးကယ်ရီဂိတ်တစ်ခုကဆိုင်ငယ်တစ်စီးကိုငားပြီးတော့တန့်ရှင်းတည့်ရက်လာတဲ့တဲကိုဆောင်တစ်ခုလိုက်ပို့ပေးဖို့ပြောဆိုလိုက်ပါတယ်ဦးလေးတွေအတော်ရီရဲ့အိမ်မှာတဲခိုလို့ရပါမယ်ဝရီမတဲချင်ပါဘူးဒါကြောင့်ပဲတဲခိုကန်တစ်ခုခုမှာတဲခိုဖို့အတွက်ဆုံးဖြစ်တာပါဒီမှာတန့်ရှင်းတည့်ရက်ထားဆိုလို့စတာရှင်တစ်ခုပဲရှိတာညီမလေးရဲ့အဲ့ဒီကိုပို့ပေးရမလားဒါဆိုလေအဲ့ဒီကိုပဲပူပေးပါနော်ဟိုရောက်မှပဲပတ်စံရှင်းတော့မယ်ကယ်ရီသမားခေါ်သွားတဲ့တဲခိုကန်ရှိရာလိုက်ပါသွားခဲ့ပြီးတိတ်မကြခင်မှာစီးလာတဲ့ဆိုင်ကရစ်တန်သွားပြီးတော့ကဲညီမလေးရောက်ပြီကွအော်ဟုတ်ကဲ့ကိုကဲရော့ဒါကဆိုင်ကကယ်ရီဘူးပါဆိုင်ကရက်ပြီးတဲ့ရှင်မှာဈင်းခဲ့ပြီးတော့တဲခိုကန်ရဲ့အခြေအနေကိုကြည့်လိုက်ပြီးရန်ကုန်နဲ့တော့မတူဒါပေမဲ့အပြင်ကမြင်ရတော့တက်တက်ရဲနဲ့တဲခိုချင်းစရာတော့ကောင်းပါလေဝရီဟာလက်ထဲမှာပါလာတဲ့ခီးဆောင်အိတ်တေးသေးလေးကိုကမ်းပြီးတော့ reception ရှိရာစီကိုရှောက်လာခဲ့ပြီး reception မှာနေတဲ့မိန်းကလေးနှစ်ယောက်ကိုတွေ့ရပြီးတော့တယောက်ကတော့နိုင်မီးနေတယ်လို့ကျန်တဲ့တယောက်ကတော့ဖုန်းကိုအာယုံစိုက်လို့တုံးနေပါတယ်ဒီမရှင်ဒီမအခန်းလို့ကျင်လို့ဝရီတန်ကိုကြားတဲ့အခါမှာနိုင်နေတဲ့မိန်းကလေးကလန်သွားပြီးတော့ဘေးနားမှာဖုန်းတုံးနေတဲ့မိန်းကလေးကတော့လေပြင်းကြည့်လာပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အခက်မရှိတော့ဘူးအကုန်ပြည့်နေပြီရှင်။ဟမ်ဒုက္ခပါပဲဒီချိန်ကြီးတခြားနေရာသွားဖို့ကလည်းအဆင်မပြေဘူးဘယ်လိုလုပ်ရမလဲမသိတော့ပါဘူး။အိုးဒါနဲ့အမဘယ်နည်းလောက်တင်းပါလဲရှင်။ဝန်ထမ်းကောင်မလေးမိတဲ့စကားကိုဝရီတယောက်ဘဝင်မကြပါဘူး။တဲခိုကံပဲတနည်းရဲ့တဲတဲသူတို့ပတ်စံရတာပဲမဟုတ်ဘူးလား။ရဲကြိုက်တော့မဟုတ်ပါဘူးဒီညတညပဲမနေ့ပြန်ညနေရန်ကုန်ပြန်မှာဆိုတော့နှစ်ရက်လောက်ပဲဆိုပါတော့။အော်ဟုတ်ကဲ့ရှင်။ဒါဆိုတခန်းတော့ရောင်းမယ်အဲ့ဒီခန်းရဲ့ကြိုင်ငှားလို့မရလို့အခုလို့မေးရပါမှဟုတ်ပြီလေဒါဆိုရင်အခန်းရပြီပေါ့နော်ဟဲ့သူစားမြင့်အဲ့ဒီခန်းကိုငှားလို့ဖြစ်ပါမလားတော်ကြာကြာကြီးတင်အလုပ်ပြုတ်နေုံမယ်နော်အာရပါတယ်ကြာကြီးကတပတ်ကမှခီးရပြန်လာမှာပြီးတော့ဒီမှလည်းခဏပဲတင်းမှာဆိုတော့အဆင်ပြေပါတယ်ဟာဝင်းနှန်းကောင်မလေးနှစ်ယောက်ပြောဆိုနေကြတာကိုအတိုင်းသာကြားနေကြပြီးတော့ဝဒီတေးဖို့လာမိတာမှားပြီထင်ပါရဲ့ဒါပေမဲ့လေအခုလို့မနဲ့အစိုးကြီးတနေရာကိုထက်ပြီးတော့မရှာကျင်တော့ပါဘူး။ဒီမှာညီမတို့အခန်းရမလား။ဩဟုတ်ကဲ့ရပါတယ်အမရပါတယ်။ဒီမှာအခန်းတော့အမကိုလိုက်ပို့ပေးမယ်နော်။
ဝရီဟာသူမပေးတဲ့အခန်းတော်ကိုတေချာမကြည့်သေးဘဲနဲ့မဘုံနှင်းကိုထုတ်ပေးလိုက်ပြီးဒီနောက်ဝင်းနဲ့ကောင်မလေးခိုးဆောင်ရအခန်းစီကိုလိုက်ပါလာခဲ့ပါတယ်အခန်းရှိကိုရောက်တဲ့အခါမှာတော့လက်သေးကတော့ကိုတည်တည်ချာချာကြည့်လိုက်တဲ့အခါမှာနံပါတ်က73နဲ့ဝရီကြည့်ရင်းနဲ့အတွေ့တစ်ခုဝင်သွားပြီးဝရီဒီနေရာကိုရောက်တာဒီကနေ့ကတောက်ကြနေတေးရမယ်အခန်းနံပါတ်က73ဆိုတော့ကံမကောင်းဘူးလို့ဆိုရမလားဒါပေမဲ့ဒီယူဆတွေကအနောက်တိုင်းဒေသတွေမှာသာအယူဆရှိတာဒီလိုတွေးရင်းနဲ့ပဲအခန်းတော်ဖွင့်ပြီးတော့အထဲကိုဝင်လာခဲ့ပြီးလိုက်ဖို့ပေးတဲ့ဝင်းနဲ့ကောင်မလေးကတော့လှည့်ပြီးတော့ပြန်သွားပါပြီဝရီကလည်းလက်သေးကအထုပ်တွေကိုဂရင်မင်းမှာချက်ဂရင်မောကမှုရပါမှာလဲပြီးတော့အိတ်လိုက်ပြီးလှဲအိတ်ပြီးတော့လက်ကနိုင်ကိုတစ်ချက်ကြည့်တော့အချိန်ကမနဲ့9နိုင်ခွဲလောက်ပဲရှိပါသေးတယ်။ဒါကြောင့်ခိတခဏအိတ်ဆက်အနားယူဖို့စဉ်းစားလိုက်ပြီးကားစီးလာတဲ့အချိန်လမ်းတစ်လျှောက်လုံးမှာတမီးမှမမီးခဲ့ရတော့အိတ်ရပေါ်လှဲလိုက်တာနဲ့ချက်ချင်းပဲအိတ်ပျော်သွားခဲ့ပါလေ။ဝရီလက်မှာပတ်ထားတဲ့နာရီရဲ့မြည်တမ်းတစ်ချက်တစ်ချက်ကလွဲပြီးတော့အခန်းထဲမှာအကြံတောင်မကြားရပဲနေချိုက်စွာအိပ်ပျော်နေတဲ့ဝရီဘီဘက်စီကနေထွက်ပေါ်လာတဲ့ပုံရိပ်တစ်ခုကဝရီရဲ့အနားကိုနီးကဲစွာနဲ့ရှောက်လန်းလာခဲ့ပါလေအဲ့ဒီပုံရိပ်ကအမျိုးသမီးတယောက်ရဲ့ပုံရိပ်ဝရီကငုံကြည့်လိုက်ခောက်တုံးခောက်ပြန်လမ်းကိုအမြန်ရှောက်လိုက်တဲ့တစ်ခုခုကိုမကြည်မနဲ့ဖြစ်နေပုံအိမ်မောကြနေတဲ့ချိန်မှာပို့အဲ့ရဲ့အနံတစ်ခုကဝရီနှာခေါင်းဝါစီကိုတွန်းအင်လာတာကြောင့်လေးလံလုံးပြီးမဖွင့်ခြင်းဖြစ်နေတဲ့မျက်လုံးနှလုံးကိုလက်နဲ့ပုတ်လိုက်ရပါတယ်။အဲ့ဒီချိန်မှာမိမတယောက်ရဲ့မကြည်နဲ့တဲ့တောက်ခေါက်တန်းကိုကြားလိုက်ရတာကြောင့်မဖွင့်ခြင်းဖွင့်ခြင်းဖြစ်နေတဲ့မျက်လုံးတွေကသူ့အလိုလိုပွင့်သွားခဲ့ပြီးထထိုင်လိုက်ပြီးတော့အခန်းလေးကိုပက်ပက်လေးလိုက်ကြည့်ပေမယ့်ဘယ်သူမှမရှိပါဘူး။အခန်းကလည်းဝရီပိတ်ထားတဲ့အတိုင်းရှိနေစေဖြစ်ပြီးတော့ပုတ်ရဲ့အနှံ့ကလည်းဖြည်းဖြည်းချင်းပြန်လေပျောက်သွားခဲ့ပါတယ်။ကြားလိုက်ရတဲ့တောက်ခေါက်တန်းကိုအိမ်မက်ဖြစ်ပါစေလို့သာအလွယ်တကူတွေးလိုက်ပြီးတော့လက်ကနာရီကိုကြည့်လိုက်တော့အချိန်ကမနဲ့9နာရီဒါကြောင့်ပြန်မအိတ်တော့ပဲနဲ့ရေချိုးပေါ်အဝတ်စားတွေကိုချွတ်လိုက်ပြီးရေချိုးကန်းနဲ့မဝင်ခင်ခရီးဆောင်အချိန်က Bluetooth ပေါင်းလေးကိုဖွင့်ဖုန်းနဲ့ချိတ်လိုက်ပြီးတော့တာယာညင်ညောင်းတဲ့တခြင်းတပုတ်ဖွင့်ခဲ့ပြီးရေချိုးကန်းလေးကိုဝင်ခဲ့ပါလေအေးဆက်တဲ့ရေဆက်တွေရဲ့အထီးတွေကြောင့်မောပန်းနွမ်းနယ်မှုတွေပြေပြောင်းလို့တွားခဲ့ပြီးရေချိုးကန်းနဲ့ကြားနေရတဲ့တခြင်းစားသားတို့လိုက်ပြီးတော့ညင်းနေချိန်မှာတဟိဟိနဲ့ကြောက်မဲ့ဖွေရာချုပ်ကက်ကက်ရေတံကြီးကတခြင်းတန်နေရာကနေပြောင်းလေထွက်ပေါ်လာခဲ့ပြီးဒီတန်ကြားတဲ့အခါမှာဝရီတယောက်ချက်သိန်းတွေပြန်နေနေထထွားခဲ့ပါလေဟဲ့တခြင်းနဲ့မှာအဲ့လိုအတန်မပါပါဘူးဘလို့ဖြစ်တာပါလေဒီလိုပြောပြီးတော့ရေချိုးလက်စာကိုရက်တံပြီးတစ်ဖက်ကိုခြုံကရေချိုးကန်းပြင်ကိုထွက်ခဲ့ပါလေဖုန်းနဲ့ဆောင်းပေါက်တင်လာတဲ့ဂရင်းလောင်းကိုရောက်တဲ့အချိန်မှာတချင်းနဲ့ကပြန်လေကြားရပြီးတော့ဟင်ဘလို့ဖြစ်ပြန်တာလဲသူမနားမလဲစွာနဲ့ခေါင်းကိုကုတ်ကရေချိုးကနေပြန်ဝင်သွားခဲ့ပြီးကိုမပထားတဲ့တပတ်ကိုချုပ်ဘေးတန်းလေးမှာတင်လိုက်ပြီးတဲ့နောက်ရေကိုဆက်ပြီးတော့ချိုးလိုက်ပြီးအမှတ်တမဲ့နေရံမှာချိန်ထားတဲ့မှန်စီကိုအကြည့်ရောက်သွားတဲ့အချိန်မှာတော့ဝရီတီးဟောင်းအသက်ရှူတော့မိမတဲ့ဖြစ်သွားရပါတယ်သူမြင်တွေ့လိုက်တာကအမျိုးသမီးတယောက်သွေးမရှိတဲ့ဖြူဖက်ဖက်မျက်နှာနဲ့မျက်တွေးဟောက်ပဲဖြစ်နေပြီအဲ့ဒီအမျိုးသမီးကအေးဆက်ဆက်အသက်မပါတဲ့အပြုံးနဲ့သူ့ကိုပြုံးပြနေတာဝရီတယောက်အထိတ်တလန့်ဖြစ်ပြီးတော့မျက်နှာကိုလက်နဲ့အုပ်ကခေါင်းကိုလည်းငုံထားမိပါလေစကန်ပိုင်းလောက်ကြာမှတော့မဝင်မရင်းနဲ့ငုံထားတဲ့မျက်နှာကိုပြန်မှက်ပြီးတော့မှန်ကိုကြည့်လိုက်တဲ့အခါမှာဟင်ဘယောက်တော့လဲမှန်နေမှာတွေ့ရတဲ့အမျိုးသမီးကိုမတွေ့ရတော့ဘဲနဲ့မှန်ရှိကိုတိုးကဲ့ပြီးတော့မှန်ကိုလက်နဲ့တေချာပုတ်တယ်ကြည့်ပေမယ့်ဘာမှတော့မတွေ့တော့ပါဘူးအမြင်လွဲတာလေလုံးဝမဟုတ်ဝဒီတေချာကိုမြင်နေတာရေကိုမြင်မြင်ချိုးပြီးတော့ရေချိုးကနေကထွက်လာခဲ့ပြီးအဝတ်စားလဲနေတဲ့အချိန်မှာဖုန်းမြည်တန်းကြားလိုက်ပါလေမလေးဒီဖုန်းကလည်းလက်လိုက်တာဝဒီဟာဖုန်းကိုကောက်ကင်လဲပြီးတော့ဟယ်လိုလေးလေးအေးသမီးညီစာဖို့ဒါတာတွေ့လို့တဲကိုကန်အောက်ထမလေးလေးစောင့်နေတယ်။အော်ဟုတ်ကဲ့ရှင်ဟုတ်ကဲ့လာပြီလေးလေးရေသမီးခုပဲဆင်းလာခဲ့မယ်နော်။စိုးစိုးကကြုံခဲ့ရတဲ့ဖြစ်ပျက်တွေကိုဝဒီတယောက်မိမိပျော့ပျော့ဖြစ်သွားခဲ့ပြီးဖုန်းနဲ့ပတ်စံအိတ်ကိုကောက်ယူပြီးတော့မြန်မြန်ထွက်ခဲ့ပါလေ။တဲကိုကန်အောက်ထက်ကိုရောက်တဲ့အခါမှာတော့ဝဒီရဲ့ဦးလေးဖြစ်သူကိုတွေ့ရပြီးတော့သမီးရေ
yau dah ni ingu lom lau, bini tegu kama teh ari lu. Ho de, mana soi yau la rasu lo, lili tu ayi pi masuk rane be tiu la telai dah. Ho babi, kela toyau. Toja niya puro mahagwe, ni do liya le temen sabu sao ni de. Ho de lili. Lili mau ni sange nao ma, wadi si bi do lai ba kebi, lili yo ingu yau de kama ro. Amali temi ye, aku mawe miya ro de, madri da balau dong cabi le. Tanya temi miyo, cama yi kau ni la. Kau mana itu loh? Mimi ya, tu guru ni lagi aja. Udah mimi saya alu di mian itu, malah pibu li. Iba gue, iba. Nampi alu aye no, tami ni awak cebi yo lagi jawab. Oh, tanya sekarang kau ni leda, lada mimi cewa. Tami aro kuda pibu gue. Walaupun mimi ka, bayang aku ni ma, kabis se yang saya punya raja, alu ka amye lulu si debi. Mana sah piro? Jauli jude tami ngu sah tau pide no, walaupun ngu ingat kisah sebi yo suni jawi. Lili ga jinwi jian kwe go mou dao bhi ro zawai bong ma bian ten jine. Kee dami, saa jow dhaka ro, Lili saa bhi chow do ngalo bhe, si zin thare gwe. Chien ziyo bian ni ra ro, dami ji bhi ro lobi ke po. Wuriya a jayini lo miyao Lili e, ae ro Lili a bhe ese miyao lobi no. Iwa gwe, iwa, dami ga chi miyao wu soro le, Lili ga bhe lai bhi ro lobi ya ma po. Kee, taso Lili ro dwa ji yao gwe. Wuri le Lili ne do, Wadidu ye emesi go trela kebido, wadidu mi dazu nita ngere inga, taiken pienao ili pibi, ingi sa si zin ya shirari si zin bide kamaro, achi inga nile tanayi tuni babi. Nile sa guro, lili mima chepyo pitaare temene hingove sa kebi, wadidu yome tini da chao, tacha amyuri gale, tiyao pitiyao shawla bido, nause saka pyoja wale. Tilo newe saka pyoene achi ni kondwa kera, nyani, Ngana idang kwe nebi pibiro, wari le deko gengo piyami anna yujin ghe wabi. Ta jang, piyano me lu lili go piyolai je kamaro. Oh eh dami, piyano mo lagwe. Tinya dimawe iba lagwe, deko gengma dero pasan kongna bo. Hoge ba lili, nautakao u mimine lamawe li, lili ruye ima dero meno, akua deko gengma alun taage dasro. Iba, iba, taso le khana sa, yin nyabe salu taulu yang lu, meja po li pune tebi jin lu gwe. Lili ye mima pietu ga miwo kane go wenwa biro mejao puli yu ga piantwe lage bi wari le saziya de cho te taare chuchu eche ma meita chao pogo te lai paare. Dino maro Lili ye sange nebe wari go tegu gansi go piantpo pike biro tegu gansi go chowte kamaro laipo pide Lili le piantwa ge baare. Wari ya akanto go pwen a tegu wenlai bi le te ma palare turi go sawebo ma tin hali baare. Shibuli ga jigo tajay lao mo tao labi khana thai ngā ammo pheni bido. Ti chay ma mime si ka fongwe nara ne acho chao pyo yaap yamare. Bido ma yecho gyan wen ngā yecho bido yecho re chen di aalo ngā asin pheni bhi bian tre laare chen awe saan lebi de kamaro piatana ka sa baabi. Po ee nanyi tiku ka akhen tiku lo ma luen mo lo laara phe bido wadi haa nakao ngu lene pili baare. Haa, teku gane ma jemya po lam tibo, apu nane le eno anjine. Nenga tuto ne piyamudwa raja, wari diyo recession kauna si go phong kho lai paare. Hello, ma akhenna ba sato ma tere ee de ba. Oh, hoke shen, pamiya lujina shi lu le ma. Lujina ma shi bu, tami ma akhenna ma apu nane jen nane lu, ea tan shi diyo lo lupi lai paara. Oh, hoke shen hoke, chache lupi lai paame. Recession go phong se pide kama, Akan piring bau gua pernah lagi, piring bau gua desen dua orang lari lelu kali, apa orang gua show bama tua si bau, apa orang ni gua kebien binga, akan ni ma luan cium ni lah pibiro, tu ibu orang lulu terasa tegang ye apa orang lulu ni, kue cahlo mianye aneh suji, di sini ma terus dia ye tegak kau dah jalan jabi, tegak naga amian tua pun bi lai do, akan si ma tension ye wisan tu ni wicara amian tu mi tanya, wadi dia. Nye maong tche kouji biro. Tan shi lalo bira tong yao dong la. Oh, ho baare. Mi miyan bize chino tong yao lara ba. Kege, te wunya. Wari ne dudu, tan shi ye miyud mi rui kane go xiao do. So to ga apou nanga mene no bao. Eh? Apou nane mene no ba la. Wari tan at o ne ye yo mebi, tan shi ye miyud mi rui le, te yao miyana te yao ji biro. Miyana ari bia yue ne ga. Akan nego mahu menyanyi baca biro. Tanah ini mali, ane leh menanu abu suro, maru taro meno, bo tegelu luat esoin cekolai bo.
Wari bajau, anem pel dua le surago, nam le suane, tenye keabi, tichima, mimi siga, fowen anajau, saga pioyene, bonen nene kesale, wariha, mimi kabio, pietuage wari. Tilone echinga, nya kunai jolone eche, lulesa, design suje logo, shetan labido, line winga, facebook, doni de chimaro, messenger, video go to cook, winla kebido, wariyo tangajin leo, subiyo puerare, grugani, phone cola geta. Hey, Wari, send me la. Eh, Pibare. So, so, I'm not a sign swing yali. A jango piya, low atare to you, a bipinian ho. Eh, low bawri, eh. Arule swinny deha. Niaku, engisane, kiton yarimula. Ayo, dialo dio, canapitale, yabare. Wari net, dengajin, tonya bonga, logo swede, signetico, puinata, pibido. Puinare, ting, maja debu subime, longa ette to riga, toto ligule, yabare. Dengajin, ne, loki sarabian. Taja Johnny Ri Pioja in a Tangajin Tioga, Warigo, Mila Wari. Wari, Ako Kanima, Ninebatu Shinali. Hey, Tio Kama Sonima, Mabe Shidabo. Bido Lara Ling Hatio Telly, Babilori. Oh, so so a Ninogani, Pisho Dore, Mima Tionga, Dulu. Mili, Comano, now, Timmy John, show your Pionamula. Nama Jodono. Fonsa Grima, Duyade, Mimaga, Wari Nama, Sabi Pala Jine. Gong I say, Lenshaw Niago, Shin Shin Lin Lin, do later. Liota, video go, Pioni Jabime, Lima Sude, Diabe, Ali Mimago, Diabido. Lagaba, Wari, eh, Limali, Ninedu, and Yam Malayalu, Nichao Sanida, Aurum Tibao. Dilu Pioni de Timabe, Wari, Pima, Shuti, Wagane Polare, Ponyjao, Lima Dio, Agane Sude, then, Ola Yine, Minago, Lene, Ota Lebi. Midway, Hobane. Piu piu pepe mianane, meima ga, shi mo piabido. Eri meima ye pesete gane, dui dui, si jalo, lagi laguro, luima diao, dui lei pare. Hey, luima, papidale, luima. Ah, ma semi, noduma piorome. Wari, ni pinae, ari canema, maideno. Papilule luima, hey. Wari ha meiene, no jobeco, chile pime, pa mamashi. Luima diao, demi sano lady lube, timibi. Tami me, Luima Mianaga, Joyon Chenui, Pinanida, Wari Adaina, Triabido, Ajinunga, Sano Chenune, Lua Maturaro, Amama. Luima Tedilan, Piedalo, Wari Le, Nusaka, Fongo, Chali Javi, Wari Tange Chenine, Saga Pioye Kama, Jisa Naraja, Jibugo Pen, Tejailo, Tali Bari. Tinoma, Lili and Mima, Tebi Lady, Ameja Wugo Pimido, Gozonine, Kayu Salabi, Padama Dazon Casaro, Bahama Mapi. Now this song can you be your sabo, Pasana Yode Jima, Wari Kainare Lego, Tio Yoga, Yaja Ledelo, Sone to do, a major poka, Jamie Mo, Jatwaki Wari. Wariya Lanaja Pidwabido, Baby Go Chile Mibi, Arina Maro, Amyeta, Jatwari, Songo, Goli Bari. Songo Gobido, Sawevo Tinga, Tishune, Meda Chopego, Gopode, Lilade Jimaro, Wari Tio, and O, Mede Chinine to, Don Donji, Pidwaki Yabari. Bajang Le Suno, Jamie Mama Janide, Ameda Jopago, Sueyu Dwari, Let Piu Yu Jigo, Dumye Sine, Titi Chacha, Mielai Luba. Let Sue me, Ayu Janide, Shimu Mio Legi de Chang. Piu Yame Sue, Tiye Garinema Bari, Tiye Lu Lemu. Wari Dio, Ate Shubu Mini Jima, Taka Koden, Tadono Jara Chang, Amye Pipuin Lato, Api Mama, Padu Mam Shibo. တကားကောက်ပြီးတော့ဘယ်ရောက်သွားပါလဲပြောရင်းနဲ့ရှောက်လန်းစီကိုကြည့်နေချိန်မှာရှောက်လန်းမှာထွန်လာတဲ့မိဒီကလင်းလိုက်မိနိုင်တဲ့တပြက်ပြက်ဖြစ်နေပြီဝရီရဲ့ကြောက်စိတ်တွေကလည်းအထွတ်အထိပ်ကိုရှောက်လာပါပြီရှောက်လန်းဘက်ကိုကြည့်နေရကအနောက်ဘက်ကိုလှိမ့်လိုက်ခြင်းဝရီတယောက်အသက်ရှူတော့ရှက်တန်လို့တွားရပါလေဝရီရဲ့အနောက်မှာရှင်မုံအင်းကြီးအဖြူရောင်နဲ့အနေရောင်အပွင့်ရိုက်သမင်းကိုဝစ်စင်ထား
ကျင်းနေရကိုဝရီတွေ့လိုက်ရပြီတခုလုံးပါလေလှုပ်ရှားလို့မရတော့ပါဘူးအဲဒီနောက်အခန်းတကားကိုအမြန်ဆွဲဖွင့်ပြီးအထဲကိုပြန်ဝင်ခဲ့ပြီးတော့ဒီချိန်မှာပဲဆွဲဆွဲငငယ်ဦးလိုက်တဲ့ခွေးဦးတန်တွေကဖွင့်ထားတဲ့ပြတင်းပေါက်စီကနေတူးဝင်လို့လာခဲ့ပြန်ပါလေဟာခွေးရလေကြက်တည်းမရှိဦးနေလိုက်တာဝရီတယောက်အဲ့လိုပြောပြီး
Pirin Bago, Amien Tabiga, Nabuga, Churigo, Lene Dolo, Egongo, Atago, Point Halley Body. Ah, Maro, Tima Demira, Mabi Tene. Peten Emily, Tenaro, Dicamio, Niamabe, Manejano, Delivery in Dabio, Yecho Wisariami. Tio de Yeune, Yene, Majin Nide, Milonigo, Ate, Maitabi, Tese Nide, Canema, Egoe, Ejaga, Luen Chong Nibido. Grimo lay down out jade kama. Tichi chine tani trouble labido. Worry tio. Sekne, lambwagi worry. Chate nule, tepebe, tala kebi. Nyelongo, punido. Grim biga, coma, tiny day. Mayma tio. Eri emulmiga. The way gongo, let the ne goche nebi. Subinga, paya jalo. Gonga, mouse jani bime. Mayma ye ponenga. A can shima, duyare, maymane. Bones and Ebabe. Pia Pia, Mau, the Choni Vitine. What is Sidigani, Pionibi? Cana Gogaro, Nene Lima, Lulum Yabo. Elo Pinetema, Cana Gomababe, Gaunida, Lirago, Dudekama. What is the Oje Mime, O Lumiarobo? Asi Mitadalo, Atangamatre, Nepu Langa, Dudri, Sijani, Pazadiga, Habido, Chokeke, Danine. Loa Majinebu, Majinebu, Dame, Dame. What is the yaw? Joe Adlani, a teen young man, Josa Jibby. Tell me, Ari, Soma, Mielungo, Somi, Amigo, Danta, Omi Bari. Lulu Miari, Kanago Ali, Dechetti, Boba Dodolo, Deset Emma, what is the yaw? Tayeta, Pidoa Gibby. Tradi Riga, Tako Lungma, Shueni Bari. What is ego, Majimene, Sholani, Taye Maguro? Madrid of all. Again, Shima, Koto Kopian, Len Shonide, Chidan Guro, Ataina, Johnny Bari. Badule? Again, Shia Badule? What he may let me make? Chidan Aro, Sepido, Shonide, Pibi. Dijima, Again, the cargo, the dono, la to la dog. Bumu, Taylan, Dobby, Biga, Fungo, Amien, Gully Bari. Dria named the cargo, Fungo, Chidate, Camaro, Funga, Denemma, Wenobby, Tepega. Taha hane, shimo, danigo, phone gani, a tanga, jani biamari. Wodi dia, aganebe, a tango oga, phongo, limi labi. A pianbagani ro, a canta cargo, a semapie, tuni zeba. Wodi ya, nana pego, lenebe, the go lunga, the sese, donebe, timi jagema, the ga, tudanga, shetwawari. A tan de dwaro, wodi ya, josi in henge, pidabi, the bingo cha. Tijima, don't only cheat them, Piminga. What is she gani? Triple labia mari. What is deal? Amelie Daga, Alendaja, Jio Bido, Lendepego, Ago, we am Pilebi. What is ego, Niger Lari, Mimaji, Meloniga? Do is it rega, the dog downy, see Janibi. The baby, Puja Lari, Melonepega, Hindopakan, Lono, Shima, Pibido, Melonema, Mesa, Ame Inga, Mashidobo. Nigalari, the emaji, a wego, pijimime. Worry, canagua, flu shalo mayabe. E sese, legend pega. Worry, lebe mogo, yola gibi. Ago, nilai bari. Worry tio, a tesu jega, mohai lagibi. Yadamia, pia, sarigo. A me impa mate, soni mibi. A chain doja, yunga yene. Secondi, legend pe, ludwaroma. Worrya, a tegu, pimbini, shule bari. Dijima, Naya mogo, do dead worry, the yema yego, Milu, puga, jaunji, nimibi. Do then, de ye, janide, pese yego, piga. Said ye, lay chu, piala rajao. Wadi dia, duriga, desa, sunny, donye. De pee, said yega, o jamingo, she to labi. Let a begali, jamingo, lambido, tautavia mari. Wadi ha, jiniaka, tadi winabi. A cantiga sigo, pipu yene. A pingo, argon, peterbi. A can be marshide, tashi linama, jobi genide, may mago dido, worry ya ate dwabido. Ama, amai, nima guniba, a tema, the head of gong shanilo. Hey, hola. The lonely pibido, canago malebe, gongibe lilare, the ye menadio, worry dulete, kama, ago oyene, shout landai, bimi bari. Recession nago shoute kama, worry dia. Long wa, three little gibby, two three pia nare, camaro,
အခန်းတစ်ခုထဲရောက်နေပါပြီ။ဘီနာမှာညှိုးငယ်တဲ့မျက်နှာလေးတွေနဲ့ထိုင်နေတဲ့ဝန်ထမ်းနှစ်ယောက်ကိုတွေ့လိုက်ရပြီးတော့သူမတို့နှစ်ယောက်စလုံးကဝရီကိုတောင်းပန်လာပါတယ်။အဲ့ဒီအခန်းနံပါတ်73မှာလွန်ခဲ့တဲ့6နှစ်ကမိန်းကလေးတစ်ယောက်ရရဲ့ဆက်ဆက်အသက်ခံခဲ့ရပြီးအသက်ခံခဲ့ရတဲ့မိမနဲ့အတူလာတဲ့လူကတက်သွားတာဖြစ်ပြီးတော့ဒီအခန်းကိုမိမိမေအဲ့ဒီခန်းကတေးသမျှလူတိုင်းကိုပုံစံမျိုးမျိုးနဲ့ချုပ်နှံခဲ့တာဒါကြောင့်အခန်းနံပါတ်73ကိုဘသူမှမငားပဲနဲ့ပိတ်ထားတာကြပါဖြစ်ပြီးမချောက်တော့လောက်ဘူးလို့ထင်ပြီးတော့ဝရီကိုငှားလိုက်တာဝရီဟာမန်နေဂျာနဲ့တိုင်တာတွေပါရင်လှုပ်ချင်တော့ပဲဒါကြောင့်တဲခိုကန်ကပစ္စည်းတွေကိုအမြန်သိမ်းလို့လေးလေးတို့အိမ်ကိုပြန်ဖို့အတွက်ပြင်လိုက်ပြီးနောက်ဆိုရင်တော့ဝရီတယောက်ဘယ်တဲခိုကန်ကမှမတေးရတော့တယ်လို့အထူးသဖြင့်တော့အခန်းနံပါတ်73ပါတဲ့အခန်းတွေကိုပါဆက်လက်ပြီးတော့လေအခုလိုမျိုးရင်ခုန်စိတ်လို့ရှားပေးရကောင်းလာတဲ့ပရာလောကဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးမှာမို့ကျွန်တော်တို့ရဲ့ဘောင်မစ်စကီစတိုရီမှာစောင့်မျှော်နားဆင်အားပေးကြပါခင်ဗျပရိသတ်များအားလုံးပဲစိတ်ရချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများတိုးတက်ကြပါကြပါစေဗျာ